ကမ္ဘာနိုင်ငံတိုင်းမှာမိမိတို့နိုင်ငံအလိုက်ဘာသာရေးလူမှုရေးယဉ်ကျေးမှုပွဲတော်တွေကနိုင်ငံရဲ့အစဉ်အလာကိုဖော်ထုတ်တဲ့အနေနဲ့ကျင်းပလေ့ရှိကြပါတယ်။မြန်မာနိုင်ငံမှာတော့စစ်နှစ်လရာသီပွဲတော်တွေနဲ့ကတကူးလောက်မှကျင်းပလေ့ရှိတဲ့နှစ်သက်ကူးအတားအကြံပွဲတော်ကိုအလွှာပေါင်းစုံကလူရန်စားအသီးသီးပါဝင်ဆင်နွှဲကြပါတယ်။အစိုးရအသင်းလက်ထက်မှာစတင်ကျင်းပတော့မယ်နှစ်သက်ကူးအတားအကြံပွဲတော်ကိုဘယ်လိုပုံစံနဲ့ပါဝင်ဆင်နွှဲခွင့်ရမလဲဆိုတာကိုဒီတစ်ပတ် DBB Debate စီစဉ်မှာဆွေးနွေးသွားကြမှာဖြစ်ပါတယ်။ကျွန်မမြို့မျိုးပါမင်္ဂလာပါဒီတစ်ပတ်ဆွေးနွေးမှာကတော့မြန်မာတို့ရဲ့နှစ်သက်ကူအတာတကြံကိုဘယ်လိုပုံစံမျိုးနဲ့ဖြတ်တန်းကြမလဲဆိုတာနဲ့ပတ်သက်ပြီးဆွေးနွေးသွားမှာဖြစ်ပါတယ်ဆွေးနွေးမှုမစခင်မှာဥဆောင်ဆွေးနွေးမဲ့ပုံကိုလေးကိုပြည်သက်နဲ့စပြီးမိတ်ဆက်ပေးကြပါတယ်ကျမရဲ့ညာဘက်ချမ်းမှာတော့ကျမရဲ့ဝန်ကြီးဌာနကျမပညာဌာနကညွှန်ကြားရေးမှူးအငိမ့်စာဒေါက်တာခင်မောင်ဝင်ဖြစ်ပါတယ်ဟုတ်ကဲ့ပါကျမရဲ့ဘယ်ဘက်ချမ်းမှာကတော့တဘာဝပဝင်းကျင်ထိမ့်သိမ့်ရေးပညာရှင်ဒေါ်ဒေဝီတန့်စင်ဖြစ်ပါတယ်ဟိုဘက်ကတော့2012ခုနှစ် Miss Myanmar International ရဲ့နိုင်ငံစီရာဖြစ်ပါတယ်ဒီဘက်ကတော့ရေးဆိုင်ရာပြည်သူအကြံပြုအဖွဲ့တွင်ရေးမှူးဒေါက်တာခင်နီနီသိန်းဖြစ်ပါတယ်အဖွဲ့မိကုံးလေးကိုကျွန်မဒေါက်တာခင်မောင်လွင်နဲ့စကြင်ပါတယ်လက်ရှိမြန်မာနိုင်ငံရဲ့အပူချိန်ကလည်းမြင့်တက်နေတယ်ပေါ့နော်တဖြည်းဖြည်းနဲ့မြင့်နေတာတိတိတသာခံစားရတာတွေ့ရတယ်အဲ့တော့အယ်နီညိုနဲ့တကြံနဲ့ကျန်းမာရေးဆက်ဆက်မှုအကြောင်းလေးကိုဆရာရှင်းပြပေးလို့ရနိုင်မှာရှင်တကယ်တော့အယ်နီညိုမလာလည်းပဲမြန်မာနိုင်ငံမှာနေပူချိန်ကြောင့်ကျန်းမာရေးထိခိုက်တဲ့လူတွေတော်တော်များပါတယ်ဒါအပြင်ကိုတကြံရောက်လာတဲ့အခါကျတော့ကျွန်တော်ပူဓာနဲ့အေးဓာနဲ့တစ်ခုတွဲလာတဲ့ကြောင့်မလို့ပို့ပြီးတော့အသိထားမယ်ပိုင်းနေဖြစ်လာတယ်။စောစောကအဖွဲ့နဲ့မှပြောသွားတဲ့အချိန်မှာသူများဒီရဲ့နှစ်သက်ကူနဲ့ကျွန်တော်ရဲ့နှစ်သက်ကူနဲ့မတူဘူး။ကျွန်တော်တို့ကရေးမရှိဘဲနဲ့တကြံကြလို့မရဘူး။အရေးကြီးတဲ့အချက်ကနှစ်သက်ကူအတွက်ပျော်ရွှင်မှုကျွန်တော်တို့တိုင်းပြည်မှာရေးရှိနေဖို့လိုတယ်။ဒါအပြင်ကျန်းမာရေးအတွက်လည်းရေးရှိနေဖို့ရေးမြက်ကောကျွန်တော်တို့စီမှာမကြွဝနိုင်ဘူးလားဆရာ။အဲ့ဒီကြွဝတာနဲ့လူတွေတကယ်သုံးရတဲ့နေကြတဲ့မှာကွာဟာချက်တွေအရင်ကြီးမှနေတယ်။ဆိုတော့ရန်ကုန်မှာရေပေါ်လို့တကြံပြောကြပဲမယ်လို့ရေမပေါ်တဲ့နေရာအလူကိုကျွန်တော်ရေပေါ်ပေါ်နဲ့ပြောနေတာကိုကြည့်ပြီးတော့သူတို့မှရေလေးတစ်ခွက်ခက်ခက်ခဲခဲရှိနေတယ်ဆိုတော့ကျွန်တော်ချိန်ဆမယ်ပိုင်နေပါလား။ဒါလေးပါပဲ။နေတန်းနေနဲ့ပြောချင်တာ။ကျမရေအကျိုးဆက်အနေကတော့ဘယ်လိုဖြစ်နိုင်လဲဆရာ။ကျမရေဆိုတာကပျော်ရွှင်ရေးပါ။ငြိမ်းချမ်းရေးပါ။မိမိကိုမိမိဒါချမ်းသာစွာဆောင်ကျဉ်နေတာကျမရေလို့ခေါ်တယ်။အဲ့တော့အခုကျွန်တော်တို့ကယောဂအနေနဲ့ကြည့်မယ်ဆိုတော့အပူနဲ့ပတ်သက်ပြီးတော့အပူလွန်လို့ဖြစ်တဲ့အရာရှိတယ်။ဓမ္မမှုရင်အေးအေးမီလို့ဖြစ်တဲ့အရာရှိတယ်။ဒါအပြင်ဒီလိုယာစီမှာအစားအစာတွေပုတ်လွယ်တိုးလွယ်တဲ့အတွက်ကြောင့်လူတွေသာထိခိုက်နေနေတယ်။ပိုးတွေကအမှန်တမ်းပျော်စရာကောင်းတဲ့အနေအထားမျိုးဖြစ်တယ်။အဲ့ခါကျတော့ယောဂပိုင်းဆိုင်ရာလည်းဒါအလွန်သတိထားရမယ့်အခြေအနေဖြစ်တယ်။ပိုးဆိုးတာရေနည်းလာတဲ့အခါမှာရေထဲမှာရှိနေတဲ့ကျန်းမာတန့်ရှင်းမှုကဒုက္ခရောက်စေတဲ့ပိုးတွေပုံများလာတယ်။ကျမတို့ဒီတောက်တဲ့ရေပဲဖြစ်ဖြစ်ချိုးတဲ့ရေပဲဖြစ်ဖြစ်ဟာလူတွေအတွက်ကြက်မိုက်ပို့ပြီးထိခိုက်နေတယ်။အဲ့ဒီထဲမှာတပြိုင်တည်းမှာအယ်နီညိုပါလာတဲ့ခါကျွန်တော်တို့ကရှိနေတဲ့ရေတွေကအငွေ့ပြန်မှုပုံများလာတယ်။အဲ့လိုများလာတဲ့ခါကျတော့ဒီအငွေ့ပြန်မှုနှုံတာများလေလေရေရမတန့်လေလေပိုးများလေလေဆိုကျွန်တော်တို့တောက်နေကြရေတွင်းရေကန်ပြင်မဲ့ဘေးအန္တရာယ်ဖြစ်နေတယ်။ကျေးဇူးပါဆရာဒါနဲ့ပတ်သက်ပြီးပြန်ချက်ပြီးတော့ဆွေးနွေးပါမယ်။ဒေါ်လေးကိုမေးချင်ပါတယ်ရှင့်။ကျွန်တော်တို့တကြံကိုနှစ်စဉ်နှစ်တိုင်းဟိုရှေ့ဘူရီတဏီထဲကဖြတ်တန်းလာခဲ့ကြတယ်ပေါ့နော်။လာခဲ့တဲ့အခါမှာအရင်ကဖြတ်တန်းလာခဲ့ရတဲ့တကြံရဲ့အထွေကြုံနဲ့အခုခေတ်မှာဖြတ်တန်းနေတဲ့တကြံအထွေကြုံကွာခြားချက်ကိုပြောပြလို့ရနိုင်လားရှင့်။တင်းညာရဲ့ကွာခြားမှုကိုဒေါ်လေးပြောမှမဟုတ်ဘူးပေါ့နော်။အကုန်လုံးကဒါမြင်နိုင်တယ်ပေါ့။အဲ့တော့စိတ်မကောင်းစရာတစ်ခုကတော့ဘာပဲပြောပြောပေါ့ဒီအစိုးရအသက်ကိုဒါပြည်သူတွေကတင်လိုက်ပြီးတော့နော်တို့လွတ်လပ်ပြီးဆိုပြီးတင်းညာကိုဒီနှစ်တော့ဘလို့ကစားမယ်လို့အားစိုက်ထားတဲ့လူငယ်တွေရတော့ပေါ့နော်ဒါအတန်နေတော်လေးတို့အများကြီးမီဒီယာနေလဲကြားရတယ်ပေါ့ဒီလူတိုင်းလူတိုင်းမှာသူယဉ်ကျေးမှုဆိုတာရှိတယ်ကဘာရဲ့ဒီနှစ်သက်ကြတော့ဒါ January 1ရက်ပေါ့ဒါတကဘာလုံးကနှစ်သက်လို့သတ်မှတ်တာဒါပေမဲ့ကိုယ့်ရဲ့မွန်လဲမွန်လျောက်ရခိုင်လဲရခိုင်လျောက်တိုင်းရင်းသားတွေမှာလဲသူ့ရဲ့ယဉ်ကျေးမှုနဲ့ဒါလောင်းလေတို့เนาะတင်ညာထမင်းတို့နဲ့ဒါဆင်နွှဲကြတယ်အဲ့တော့ဒေါ်လေးတို့ကအခုလူငယ်တွေကိုပြောချင်တာကဘာပဲပြောပြောပေါ့ဒါကိုယ့်ရဲ့ယဉ်ကျေးမှုတရားကိုကမ္ဘာအလယ်မှာအများနဲ့ဖြစ်နေတဲ့ရေစီးကြောင်းကြီးတွေမှာမပအောင်ကိုယ့်ရဲ့မြမတင်းချံဆိုတာပေါ်လွင်အောင်လုပ်တယ်ဆိုတာတော့နားလဲသိချင်ပါလေလူငယ်ဆိုတာလွတ်လပ်မှုကိုကြိုက်တယ်ဟုတ်တယ်တို့တော့သူ့ရဲ့လွတ်လပ်မှုတွေ
တစုံတယောက်ကိုမထိခိုက်ဖဲနဲ့သူဒီပါဝင်စနေခွင့်ကိုမရှိနိုင်ဘူးလားရှင်ဟာအဲ့ဒါလူငယ်ဆိုတာရဲရင့်နဲ့လွတ်လပ်တယ်တတ္တိရှိတယ်ဒါတော်လေးလက်ခံတယ်ဒါပေမဲ့ရင်ကျေးမှုပျောက်ရင်စာပေပျောက်ရင်ကိုယ့်ရဲ့သမိုင်းလည်းပျောက်သွားတယ်အဲ့ဒါကိုတော့လူငယ်တွေသိရမယ်လေအဲ့တော့ခစ်ကိုမှီနေတာနဲ့ခစ်ကဲအရှိမပြေးနေတာကိုကွဲပြားပြီးမြင်မှုလိုပါတယ်လို့ကျေးဇူးတင်ပါတယ်နိုင်ငံစီအောင်မြင်တင်ပါတယ်ရှင်နိုင်ငံစီအောင်လူငယ်လည်းဖြစ်တယ်ပေါ့နော်အဲသေယုတ်ဆောင် model လည်းဖြစ်တဲ့ခါကျတော့တကြံကာလမှာဆိုလို့ရှိရင်လူငယ်တွေပဲဖြစ်ဖြစ်တချို့လူတွေပဲဖြစ်ဖြစ်ပေါ့နော်တစ်ဖက်ဆုံးအပျော်မလွန်စေဘဲနဲ့စနစ်တကျလေးအပျော်လွန်မှုရန်အတွက်ဘလို့အကြံဉာဏ်မျိုးတွေပေးချင်လဲဒီလိုရေနိုင်ငံငငယ်တော့ဆိုရင်ဒီလူကြီးတွေဖြစ်လူငယ်တွေဖြစ်ဖြစ်ပေါ့နော်အိမ်ရှိမှာအုပ်လက်တွေထိုးပြီးတော့ရေစောကြတယ်ဒါပေမဲ့ဒီလွန်ခဲ့တဲ့ဒီနှစ်သုံးနှစ်ကနေစပြီးတော့ဒီမိန်းကလေးတွေကလည်းယောက်ျားလေးတွေနဲ့ရှင်ပြီးရေမောင်တန်းပြီးတော့ဒီဘီယာတွေတောက်ကြတယ်အရက်တွေတောက်ကြတယ်ဒီဘီယာတွေအရက်တွေတောက်ခြင်းအပြင်သူတို့ဟာအပျော်လွန်ကျူးသွားတယ်ဒီအပျော်လွန်ကျူးဖို့အတွက်ဒီဘီယာတွေအရက်တွေတောက်တာနဲ့အပျော်လွန်ကျူးတယ်လို့ပြောလို့ရနိုင်မှာမလားဒီကတော့အခုခင်မှာဘယ်လိုဖြစ်နေလဲဆိုတော့ဘီယာတောက်မယ်ဆိုရင်သူတို့ကကမယ်ပြီးရင်သူတို့အခုခင်မှာဆက်စီဒန့်ဆိုပြီးတော့ပေါ့နော်ကကြရတယ်ပြီးတော့ဒီလူငယ်အတိုင်းဝိုင်းမှာပေါ့နော်ကိုဟာဒီဘီယာတောက်ရင်ကိုကစတိုင်ထုတ်လို့ရတယ်ဆိုပြီးတော့ဒီမိန်းကလေးအမြင်မာတွေလည်းရှိကြတချို့ကောင်မလေးတွေဆိုရင်ဒီလူရှိသူရှိမှာအရင်တော့ဆိုရင်နိုင်ငံငယ်တော့ကပဲဖြစ်ဖြစ်မိဘတွေပဲဖြစ်မိန်းကလေးတွေကစီလေးမတောက်ရဘူးဆိုပြီးတော့လူကြီးမိဘတွေကတင်ထားကြတယ်ဒါပေမဲ့အခုခင်မှာကကျွန်တော်မိန်းကလေးတွေကဒီကောင်လေးတွေနဲ့ရင်မောင်တန်းပြီးတော့စီလေးတွေတောက်လာကြတဲ့အခါမှာဒီဟာဒီမြမယူရရင်ချင်းမှုနဲ့ထိခိုက်တယ်ဒီကြံမှာဆိုရင်ပို့ပြီးတော့ဆိုပါတယ်ဘရဆိုဒီမြမယူရယဉ်ကျေးမှုဒီဒီတကြံဒီဒါဒီ tourist attraction တခုလည်းဖြစ်တဲ့အတွက်ကြောင့်လို့နိုင်ငံတို့ဒီမြမအမျိုးသမီးတွေနဲ့ရောလူငယ်တွေအနေနဲ့ရောတကြံပါပေါ့နော်မြမယဉ်ကျေးမှုစီမင်းစီကံအရာပေါ့နော်အရက်သေးစားမတော့စားပဲနဲ့ပျော်ပျော်ရွှင်ရွှင်ဟိုရေပတ်ကစားတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်တကြံကာလအတွင်းမှာဆိုရေဂါလန်သိန်း420လောက်ကုန်ဆုံးတယ်လို့ပြောထားတာမျိုးရှိတယ်အဲ့တော့တကြံလေးမှာအဲ့လိုမျိုးရေတွေသုံးဖြုံးနေတဲ့ခါမျိုးမှာဆိုလို့ရှင်ကျွန်တော်တို့ရေကိုဘာကြောင့်ချွေတာတင်တယ်လဲဆိုတဲ့အပိုင်းလေးနဲ့တစ်ချက်လောက်ရှင်းပြပေးပါအောင်ရှင်ပထမဆုံးပေါ့နော်ကျွန်မပြောချင်တာကတော့ရေကိုချွေးကိုချွေတာပါမယ်တကြံဟုတ်ဟုတ်မဟုတ်ဟုတ်ဘာလို့လဲဆိုတော့ရေဟာနိုင်ငံတော်ရဲ့ဖွံ့ဖြိုးရေးနိုင်ငံတော်ရဲ့ဝင်ငွေနိုင်ငံတော်ရဲ့ကျန်းမာရေးနိုင်ငံတော်ရဲ့အခုလိုဟိုလူငယ်တွေရဲ့ညံအခုနောက်ပိုင်းမှာကဘာကြီးကိုအုပ်စိုးမှာညံနဲ့အုပ်စိုးမှာတနတ်နဲ့အုပ်မစိုးဘူးအဲ့ဒါကြောင့်ဒါကြောင့်ရေသည်နောက်ဆရာကြီးဒေါက်တာထွန်းလင်းပြောပါတယ်ရွှေကိုမလိုငွေကိုမလိုရေကိုသာလိုသည်တဲ့တကယ်ပါမြန်မာနိုင်ငံမှာရေကိုသာရအောင်ထိန်းနိုင်လို့ရှိရင်အခုနိုင်ငံတော်အတိုင်ပင်ခံဖြစ်တော့ဒေါအောင်ဆန်းစုကြည်ပြောတယ်အာရှနိုင်ငံအားလုံးကို10နှစ်အတွင်းမှာဖြတ်ကျော်မယ်ဆိုတာရေလေးကိုပဲကြိုးစိုက်လိုက်ပါ10နှစ်အတွင်းမှာဖြတ်ကျော်ပါမယ်လုံးဝလှုပ်အားပေးပါမယ်အဲ့ဒီအတွက်အခုတကြံဆိုတော့လေစီးတော့တကြံကလာမှာရေမပါဘဲနဲ့တော့ကျမတို့ရဲ့မြမရိုးရဲ့အင်ဂျင်ဘောတိတ်မှန်တာပေါ့ဆင်လာရရေမပါဘဲနဲ့တော့ကျမတို့ဖြတ်တန်းလို့မရတော့သေးကြတယ်ရှင်မရဘူးအခုအဲ့ဒီရေမပါဘဲနဲ့မဖြစ်တဲ့အတွက်ရေကိုပက်ကြမယ်နော်နံပါတ်1ကပက်ကြမယ်နော်ဘယ်လိုပက်မလဲအဲ့ဒါ how အဲ့ဒီ how ကအမြဲတမ်းပြဿနာအဲ့တော့ဘယ်လိုဆိုတဲ့ဟာလေးပေါ့နော်ဘယ်လိုလုပ်လဲဆိုတာဒီဖက်ကနောက်ပိုင်းမှာမိသက်ပိုက်တွေနဲ့ပတ်ချင်းကိုတားမြစ်ထားတော့လည်းပဲမှန်လိုက်တာမှန်လိုက်တာဒီတန္တရာဥပဒေအရတော့၎င်းတားမြစ်ထားတော့လည်းပဲပတ်နေတာဟုတ်ကဲ့ပတ်ခွင့်ပြုတ်ထားတာရှိတယ်ပေါ့အဲ့ဒီဟာကိုမပက်ရအောင်ဟုတ်ပြီနော်3လလောက်ရှိပါပြီဒီချက်မီဒီယာကိုပြောပါတယ်ပိုက်နဲ့ပတ်ချင်းကိုပိတ်ပေးပါလို့ပိုက်ပက်ပိတ်ပါ3လုံးပေါ့ရှင် yes ဆရာတချို့ကျမတို့ဒီမန်တက်တွေမှာဆိုလို့ရှိရင်မြို့ကြီးတွေမှာပေါ့အထူးသဖြင့်ကတော့ကျေးလက်တွေမှာတော့ဒီတဘာဝကိုယဉ်ကျေးမှုကိုတော့မတွေ့ရဘူးမြို့မှာတော့ပိုက်နဲ့ပတ်တဲ့ယဉ်ကျေးမှုကတော့တတော်ကိုခက်စားတယ်ဥမာအဖြစ်တဦးတယောက်ရဲ့စိတ်ထဲမှာပတ်လိုက်တယ်ဒါမဲ့နာကျင်သွားရင်သူ့ရဲ့စိတ်ထဲမှာပျော်ရွှင်တဲ့ခံစားမှုတွေရှိနေတယ်တခုခုပေါ့အဲ့လိုမျိုး mindset တွေကျမတို့ဘယ်လိုချိန်မလို့ရနိုင်လဲဆရာသူနာကျင်တာတော့ဒီပိုင်းပေါ့နော်ဒါပေမဲ့ပိုက်နဲ့ပတ်လိုက်ရင်ဗဇက်တွေတော့ပိတ်သွားတယ်ဘာဖြစ်လို့လဲဆိုတော့ပြောကြလောင်းကြရင်းနဲ့အလွန်အကျွံနောက်ကျစကြတဲ့အခါမှာမန္တပဝါရှိနေတယ်လို့လေအဲ့ဒီပါဇက်ကိုပိတ်နေထိုးလိုက်ရမှာအဲ့တော့မှဗက်စားပိတ်တယ်ဆိုတော့ဒါမျိုးတွေလည်းရှိတော့ကျွန်တော်တို့ကအပြန်အလှန်တော့ရေပက်ခံတဲ့လူနဲ့ရေပက်တဲ့လူနဲ့ကြားထဲမှာမြစ်တာရင်းခံရတော့ပိုကောင်းတာပေါ့နော်ဒါအရေးကြီးတယ်စမအန်တီဒေါ်လေးကျွန်တော်တို့မြစ်တာတွေပျောက်နေပြီလားမြန်မာနိုင်ငံကတော်တော်လေးတော့ပျောက်နေတယ်ဘာကြောင့်လဲဆိုတော့ဟိုမြစ်တာခြုံမလုံးနေလေနော်အဲ့တော့အခုမေတ္တာခြုံမို့ကိုဟိုးထိတ်ကနေပြီးတော့ဟိုးအောက်အထည်ကိုစီးဆင်းမို့အခုအစိုးရအတက်ကိုလည်းပြောချင်ပါတယ်
ဒေါ်လေးတို့မြန်မာနိုင်ငံမှာဒါလူစုံတက်စုံเนาะအလွှာစုံနေတဲ့အတွက်ကြောင့်မေတ္တာအရေးကြီးတယ်အဲ့တော့တင်းကြံဆိုတာကလည်းရှင်းရှင်းပြောရင်ယဉ်ကျေးမှုနဲ့เนาะမေတ္တာနဲ့ပေါင်းစပ်ထားတာဟလာငွေဖလားထဲမှာတပြေခက်နဲ့အမွှေးနှံတာနဲ့ပက်တာဒါပေမဲ့မြန်မာနိုင်ငံရဲ့နောက်ပိုင်းမှာဖြစ်လာတဲ့ဒီတင်းကြံရဲ့ယဉ်ကျေးမှုဟာတော်တော်လေးကိုဆုတ်ယုတ်သွားတယ်နော်ဒါကိုတော့ပြန်ပြီးတော့လူငယ်တွေပေါ့သမီးတို့အပါအဝင်နော်နားလဲပြီးတော့ပုံဖော်ပေးဖို့လိုတယ်လူငယ်ဆိုတာပြောချင်မှာပဲနော်အဲ့ဒီအခါကျတော့ကိုယ့်ရဲ့ယဉ်ကျေးမှုကိုတော့မထိခိုက်အောင်နော်အဲ့ဒါလေးကိုတော့ထိမ့်သိမ်းပေးစေချင်တယ်လို့ဒေါ်လေးကတော့ပြောပါတယ်ခုနပထမပိုင်းမှာခစ်မီရာနဲ့ခစ်လွန်လာဟုတ်တယ်ခြားနာနေတယ်ပေါ့နော်အဲ့ပုံမှာတော့နန်းခင်စီကဘာများပြောချင်ပါလဲနန်းခင်တို့ဒီနောက်ပိုင်းမှာဆိုရင်ခစ်မီရာကပို့ပြီးတော့လူဟိုไล่นาติเนี่ยปะเนาะဒီလိုမျိုးခစ်မီတာတက်ခစ်လွန်တာဆိုရင်ဒီမျိုးလူငယ်တွေကများသောအားဖြင့်ကကိုယ့်ရဲ့ဟိုအရှိမရှိတဲ့ရုပ်ရှင်မင်းသားမင်းသမီးတွေရဲ့ဝတ်ဆင်စားပုံတွေကြည့်တယ်ပြီးရင်သူတို့ရဲ့ဟို movie တွေပေါ့เนาะနိုင်ငံခြားမှာရှိ Korean movie တွေဟိုကြည့်ပြီးတော့သူတို့ရဲ့ culture တွေကူးယူတယ်ပေါ့เนาะအဲ့ဒီပုံမှာကြည့်ပြီးတော့လည်းနိုင်ငံတို့ရဲ့မြမယဉ်ကျေးမှုနဲ့လည်းဆက်နွယ်သွားတယ်လို့နိုင်ငံထင်ပါတယ်ရုပ်တန်အနေပြီးတော့ပေါ့เนาะမြမယဉ်ကျေးမှုအငွေနဲ့မပြတော့ဘဲနဲ့ဒီ Korean movie တွေပြလာတဲ့အချိန်မှာဒီလူငယ်တော်တော်များများကိုရီးယားအဝတ်အစားကိုအတေးဝတ်လာကြတယ်ကိုရီးယားလိုမျိုးအတွဲလေးဖြစ်လာကြတယ်ပေါ့เนาะဒီလူကြီးသူကိုလည်းမယူသေးတော့ဘူးဟိုငယ်သူကိုလည်းပေါ့เนาะကောင်းမွန်မွန်မတင်ပြချင်တော့တဲ့ဟိုကာချက်လေးတွေဖြစ်လာပါတယ်မဆရာအဲ့လို culture ဖြစ်လာတဲ့ပုံမှာအကျိုးဆက်ကဘာတွေဖြစ်နိုင်လဲဆရာအများကကျင့်လာတဲ့အကျင့်ပုံမှာမူတည်ပြီးတော့ယဉ်ကျေးမှုဆိုတာဖြစ်လာတာပေါ့เนาะဆောစောနန်းကင်ဆရာပြောတဲ့အထက်မှာဆိုရင်ပထမပြောတဲ့အထက်မှာဘီယာပါတယ်နောက်တော့တခြားဒီနိုင်ငံကြီးရဲ့ယဉ်ကျေးမှုနောက်မှာဒီနေရာမှာအရေးကြီးတဲ့အချက်ကလေးကျွန်တော်တင်ပြเสียရှိတာကတော့စိတ်ကိုပြောင်းလဲစေသောစေဝါများရဲ့လွှမ်းမှုဘီယာနေပြီးစစလာတယ်အခုဆိုကြည့်လိုက်ရင်ကျွန်တော်မြန်မာလူငယ်တွေကငွေတွေအရေးကြီးတယ်သို့တော့တစ်ချိန်ချိန်မှာစိတ်ကိုပြောင်းလဲစေတဲ့စေဝါတွေကသူတို့တကြံကာလအတွင်းမှာလွှမ်းမှုပြီးတော့ဝင်လာတဲ့အခါမှာဒါကိုသူတို့ကိုလည်းသူတို့မထိန်သိမ်းနိုင်ဘူးပြီးတဲ့အခါကျတော့သူတို့ရဲ့အပြုတ်မှုတွေဟာဒါကိုမစင်စားထားပဲနဲ့မအုပ်ချုပ်နိုင်မင်းနဲ့ဖြစ်လာတဲ့အပြုတ်မှုတွေရှိလာတယ်။ဒီကြံကာလမှာမှားယွင်းကြတယ်ဆိုတဲ့ကိစ္စမှာတကယ်ဆိုတော့ငကူကရိုင်းလို့မဟုတ်ဘူး။ကျွန်တော်စိတ်ကိုပြောင်းလဲစေတဲ့စေဝါတွေနဲ့ဒီအရက်သုံးဆွဲမှုကိုတစ်ကတော့ယဉ်ကျေးမှုကိုမထိခိုက်အောင်တတ်နိုင်သမျှထိချုပ်ဖို့လိုမယ်။နှစ်ကတော့ဒီနေသိပ်ဘူးလုံးတဲ့အချိန်မှာဘီယာကအရက်ဖြစ်လာလို့ရှင်။ तू ကအဲ့ဒီအချိန်မှာအပူလွန်ပြီးတေးတတ်တယ်။များသောအားဖြင့်တေးကြတာကြည့်လိုက်လို့ရှင်အရက်တောက်အင်းကနေပြီးတော့အေးအေးလွန်ပြီးတော့တေးတယ်ရွဲ့တယ်ပါးတွေပဲရွဲ့တယ်ဆိုတာလေးဖြတ်တာလို့ဖြစ်နေအဲ့တော့ဒါတွေအကုန်လုံးကငယ်တဲ့ဘဝမှာဖြစ်ရင်တသက်လုံးလုံးနစ်နာတာပေါ့လေအဲကြောင့်လူငယ်တွေမှာတက်ကြွတဲ့အရွယ်ကာလမှာမမားဘူးမှာကျွန်တော်တို့ထိန်းချုပ်ရမယ်ပိုင်းအဲ့ဒါပါရေမဟုတ်ဘူးဆင်းနေရပြီဟုတ်ကဲ့ပါကျေးဇူးတင်ပါဒီကနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ပရိသတ်ထဲကနေပြီးတော့မှဝင်ရောက်ဆွေးနွေးဖို့ဖိတ်ခေါ်ပါတယ်ဒီနေ့ကျွန်တော်နိုင်ငံမှာကအန်နီညိုနော်ဟိုခင်ခနောက်တစ်ခုကခင်ရလွန်ရောင်ကြီးဒါနေနဲ့ပက်ပင်းလာတိုးနေတယ်တိုးတာမှဟိုနည်းနည်းပါးပါးတိုးတာမဟုတ်ဘူးအပူချိန်ကအဆက်မတန်လွန်ခင်းနေတယ်လူဘွားဆိုတာအမတန်မှရာခဲပါတယ်အဲရာခဲလာတဲ့လူဘွားကိုတန်တန်းစင်းနေနိုင်ဖို့ကအမတန်အရေးကြီးပါတယ်ပျော်တဲ့ခဏလေးကိုအသက်နဲ့လဲလိုက်တာမျိုးနော်ဟိုအပျော်လွန်ကျူးလို့အသက်ပါသွားတာမျိုးဟိုဒါဟာမဖြစ်တဲ့အရာတစ်ခုလို့အဲကျွန်တော်နားလည်ပါတယ်အဲ့ဒါကြောင့်မို့လို့ဒီကိစ္စကိုကိုယ်ကိုယ်တိုင်ကလည်းထိမ့်သိမ်းရမယ်ကိုပန်းဝန်းကျင်ကိုလည်းအတိပဲနှုတ်ဆော်ပြီးတော့ထိမ့်သိမ်းမှုလုပ်မယ်ဆိုရင်ဒီတကြံဟာအေးချမ်းချမ်းနဲ့အသက်အန္တရာယ်ကနေပြီးတော့တတ်နိုင်ဆုံးလွမြောက်သွားမယ်လို့ကျွန်တော်အကြံပြုဆွေးနွေးလိုပါတယ်အားလုံးကျေးဇူးတင်ပါတယ်တကြံတော့အတိခဏနေတာအကောင်းဆုံးပဲနော်တယောက်တော့ရေကစားကြရတဲ့အချိန်ပါလေအတိခဏနေတာအကောင်းဆုံးပဲဘောဆိုရှိမှာတင်းခံနိုင်တဲ့အတိုင်းတာတွေနဲ့ရေကစားနေကြလို့လားရှိမဟုတ်ကျွန်တော်တမိုင်းလေးကျွန်တော်ပြောပြရသေးပါလေပကံခစ်မှာကျွန်တော်ဘင်းရင်ကိုယ်တိုင်နော်အနာပြည်တာမင်းမဟုတ်လေစောလုံးဆိုတော့မိပြောက်အတင်းရေပက်ကြဆိုပြီးတော့မှညှောက်ပေးလိုက်တယ်မငမမိတာနေဟိုရိုင်းပက်တော့စောလုံးကစိတ်ဆိုးပြီးတော့အာပြည်ရမင်းစိတ်ခတ်တယ်ဒါရေပက်တာကျန်းလို့ဥခဲ့သူခါနဲ့ပြန်တွက်မယ်ဆိုရေပက်တာကျန်းနေလို့ယူစားအောင်ပါလေအကြောင်းမို့လို့တခင်ကိုယ်တိုင်ကြီးကဒါလေးနေဖတ်ပြလိုက်ဘာဖြစ်လို့ဆိုတော်ဘုံအလှည့်တန်နေရာရေးအပြင်မှာကြွားသူကိုကပြင်သဘောမဆုံတာနဲ့မခန့်ကျင်ပါလင်လဲမကစားကြလီနဲ့ချောကုံနဲ့နွဲ့ရှာတဲ့စိုးလုံးရဲ့ပကံရာဆိုရင်တရားဆိုပြီးတော့တခင်ကိုယ်မင်းကြီးကဒီရေပက်တာကိုဂျန်နာမပစ်ဖို့ဥမာနဲ့တင်စားပြီးတော့လေသူကအတိတရားရအောင်ပေးခဲ့တယ်ကျေးဇူးတင်ပါတယ်ရှင်နော်ဒါပဲ
ဒီကနေ့ဇွန်နေမှုနဲ့ပတ်သက်ပြီးတော့ဗီဒီယိုသတင်းပေးပို့ချက်တစ်ခုကိုကြည့်လိုက်အောင်ရှင်။ကမ္ဘာပေါ်မှာရှိတဲ့နိုင်ငံတိုင်းလူလုံးမှာမိမိတို့နိုင်ငံလားရိုးရာယဉ်ကျေးမှုတလေအစဉ်လာကြီးမားကြောင်းကိုဖော်ကျူးတဲ့ဘာသာရေးလူမှုရေးယဉ်ကျေးမှုပွဲတော်တွေရှိပါတယ်။မြန်မာနိုင်ငံနဲ့အိန္ဒိယနိုင်ငံအချို့မှာတော့နှစ်ဟောင်းကုန်လို့နှစ်တဲ့ကူမှာတကြံလို့ခေါ်တဲ့ရေကစားပွဲတော်ကြီးကိုနှစ်ဆင်ဆင်နွှဲကြပါတယ်။သို့တော်လည်းရိုးရာယဉ်ကျေးမှုအစဉ်လာကြီးမားကြောင်းကိုလျှော့ပြတဲ့အထာတကြံပွဲတော်ဟာ21ရာစုရောက်တဲ့အခါမှာတဖြည်းဖြည်းရိုးရင်းပျက်စီးလာနေပြီဆိုတဲ့ဝေဖန်သုံးသပ်မှုတွေညံစီလာပါတယ်။ဒါကြောင့်ခေတ်ဆက်ဆက်အစိုးရတွေအနေနဲ့နှစ်ဆင်မြန်မာရိုးရာအထာတကြံရောက်ပြီဆိုတာနဲ့စီမင်းဥပဒေတွေကိုထုတ်ပြန်ပြီးတင်းကျပ်လေးရှိကြပါတယ်။သို့တော်လည်းအလုံးမဖြစ်ခဲ့ပါဘူး။လက်ရှိအရသာအစိုးရတည်လက်ထက်မှာလည်းတာမစ်ချက်တချို့ထွက်ပေါ်လာပြန်ပါတယ်။ဒါကတော့စီးပွားပြည့်မန်တက်တိစောက်မှုတွေကိုခွင့်မပြုတော့ဘူးဆိုတာပါပဲ။ဒီပေါ်ကိုထောက်ခံသူတွေရှိတယ်လို့ကန့်ကွက်သူတွေလည်းရှိပါတယ်။ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကတော့အခုလိုစီးပွားပြည့်မန်တက်တွေဆောက်လုပ်ခွင့်မပြုတာမြန်မာနိုင်ငံရဲ့အနေညိုရာသီဥတုကြောင့်ရေရှားပါမှုပြဿနာပါဝင်တကြံကိုစီးပွားရေးလုပ်ငန်းတစ်ခုလိုလုပ်ကင်နေတာတွေနဲ့ရင်ကျောပိတ်ဆို့မှုတွေကြောင့်ဖြစ်တယ်လို့အီဘီလာနှစ်ရက်နေကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။အခုနှစ်မန်တက်တိစောက်ခွင့်လျှောက်ထားမှုမှာရန်ကုန်မြို့ရဲ့အဓိကနေရာနှစ်ခုမှာတည်း300ဝန်းကျင်ရှိခဲ့တယ်လို့သိရပါတယ်။ယခုနှစ်တကြံကိုအီဘီလာ၁၂ရက်နေ့ကနေ၁၆ရက်နေ့ထိ၅ရက်တန်တန်းကျင်းပသွားမှာဖြစ်ပါတယ်။